ပရိသတ်များအလုံးမင်္ဂလာပါရှင်မြန်မာကိုချက်နေမှာပြန်လည်ကြိုဆိုလိုက်ပါတယ်ပရိသတ်များရှင်ဖွင့်လှစ်ပင်ခီးတွဲမော်ရီဝတ်သားခမန်းချက်နေပတ်သက်ပြီး2023ခုနှစ်ဧပြီလ27ရက်နေ့မနက်ပိုင်းချိန်ထုတ်ပြန်ချက်တွေကိုတင်ဆက်ပေးပါမယ်ဘင်္ဂလားပင်လယ်အော်ချိန်ဤဘင်္ဂလားပင်လယ်ပင်တောင်ပိုင်းနဲ့ဘင်္ဂလားပင်လယ်အော်တောင်ပိုင်းတို့မှာတိမ်သင့်တင့်ဖြစ်တွင်းနေပြီးကပ်ပရီပင်လယ်ပင်မြောက်ပိုင်းနဲ့ကျန်ဘင်္ဂလားပင်လယ်အော်တို့မှာတိမ်နှင်းခဲ့ဖြစ်တွင်းနေပါတယ်ရန်ကုန်မှတိုင်းလိုက်ကင်ရင်တေချောင်းပင်လယ်ပင်ခီးတွေမိုးလေဝသခမ်းမန်းချက်ဟာဒီနေ့ဘွန်းတဲမှနောက်24နာရီတွင်မိုးလေဝသအခြေအနေနဲ့ကွက်ကြားမိုးထစ်ချုံရွာမှာပါအမြင့်တာလေးမိုင်မိုးရွာစံတမိုင်ခင်ရေပြင်းလေးနောက်သွုံဘုံနောက်မြောင်တနားရီကိုပင်လယ်ပိုင်း9မိုင်မှ10မိုင်တခါတည်း25မိုင်လိုင်းချီနေမှာလိုင်းနေငယ်မှာလိုင်းတင်တင်ရှိပြီးလိုင်းမြန်မာလေးပြည်မှာ6ပြည်ခန့်ရှိပါတယ်ရန်ကုန်မြေခိုင်ကင်းရင်းတစ်လျှောက်ပင်လယ်ပင်ခီးတွေမိုးလေဝသခမ်းမန်းချက်ဟာဒီနေ့ဘွန်းတဲမှနောက်24နာရီတွင်ခမ်းမန်းချက်ရာမိုးလေဝသအခြေအနေဟာနေရာကွက်ကြားမိုးထစ်ချုံရွာနိုင်ပါတယ်။အမြင့်တာလေးမိုင်မိုးရွာစင်တမိုင်ခန်ရေပင်လေးအနောက်သို့မဟုတ်အနောက်တောင်တနင်္ဂနွေကိုပင်လယ်ပိုင်း9မိုင်မှ10မိုင်တခါတရံ25မိုင်လိုင်းနေငယ်မှလိုင်းတင်တင်ရှိပြီးလိုင်းမြင့်မှလေးပြည်မှ6ပြည်ခန့်ရှိမှဖြစ်ပါတယ်ရှင်။စကိုင်းနဲ့မတ္တရာဘက်မှာမိုးပေါ်ပါရွာနေပုံရပြီးပေ3000ကျော်မြေမှာတိမ်တိုက်ဖြစ်ပေါ်နေပါတယ်မိုးပေါ်ပါရွာနိုင်မဲ့အခြေအနေနေဖြစ်နေပြီးပေ3000မြေကကြမှာမှာဆိုတော့မိုးတိပါလာရင်တော့တိတိလေးတွေပဲကြနိုင်မှာပါရှင်ဆက်လက်ပြီးယနေ့မူလဝတ္တသတင်းတွေကိုလည်းတင်ဆက်ပေးပါဦးမယ်2023ခုနှစ်ဧပြီလ21ရက်နေ့မှာ28ရက်နေ့ထိမြန်မာတက္ကရ1385ခုနှစ်ကဆုံလာဇန်3ရက်နေ့မှာ9ရက်နေ့တွင်ဖြစ်ပေါ်နိုင်တဲ့စိုက်ပျိုးရေးမိုးလေဝသခန့်မှန်းချက်များကိုနေပြည်တော်မိုးလေဝသနဲ့ဇလဗေဒညွှန်ကြားမှုဦးစီးဌာနမှထုတ်ပြန်ကြေညာပါမယ်ခင်ဗျာဘင်္ဂလားပင်လယ်အော်အခြေအနေမှာကပ်ပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အော်တောင်ပိုင်းတို့မှာတိမ်အထက်အတင်ဖြစ်ထွန်းနိုင်ပြီးကျန်ဘင်္ဂလားပင်လယ်အော်မှာတိမ်အနှဲငယ်ဖြစ်ထွန်းနိုင်ပါတယ်မိုးရွာသွန်းနိုင်မှုအခြေအနေခန့်မှန်းချက်များအနေနဲ့ကတော့ကချင်ပြည်နယ်စကိုင်းတိုင်းဒေသကြီးထပ်ပိုင်းချင်းပြည်နယ်မုံပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရာကျကျနဲ့စကိုင်းတိုင်းဒေသကြီးအောက်ပိုင်းမကွေးတိုင်းဒေသကြီးရခိုင်ပြည်နယ်အေရဝတီတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးပဲခူးတိုင်းဒေသကြီးမန္တလေးတိုင်းဒေသကြီးရှမ်းပြည်နယ်ကယားပြည်နယ်နဲ့ကယင်ပြည်နယ်တို့မှာနေရာကွက်ကြားမိုးတစ်ချုံရွာနေပါတယ်အမြင့်ဆုံးပူချိန်ချိန်နေခန့်မှန်းချက်များအနေနဲ့ကတော့စကိုင်းတိုင်းဒေသကြီးမန္တလေးတိုင်းဒေသကြီးမကွေးတိုင်းဒေသကြီးပဲခူးတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးနဲ့ကယင်ပြည်နယ်တို့မှာ101ဒီဂရီဖာရန်ဟိုက်မှ109ဒီဂရီဖာရန်ဟိုက်အတွင်းအေယာဝတီတိုင်းဒေသကြီးတနင်္သာရီတိုင်းဒေသကြီးကချင်ပြည်နယ်ရှမ်းပြည်နယ်မြောက်ပိုင်းအရှေ့ပိုင်းရခိုင်ပြည်နယ်ကယားပြည်နယ်နဲ့မွန်ပြည်နယ်တို့မှာ97ဒီဂရီဖာရန်ဟိုက်မှ100ဒီဂရီဖာရန်ဟိုက်အတွင်းနဲ့ရှမ်းပြည်နယ်တောင်ပိုင်းနဲ့ချင်းပြည်နယ်တို့မှာ80ဒီဂရီဖာရန်ဟိုက်မှ90ဒီဂရီဖာရန်ဟိုက်အတွင်းရှိနေပါတယ်။အနေအဆားပူချိန်ချိန်နေခန့်မှန်းချက်များအနေနဲ့ကလည်းချင်းပြည်နယ်မှာ50ဒီဂရီဖာရန်ဟိုက်ခန့်စကိုင်းတိုင်းဒေသကြီးအထက်ပိုင်းနဲ့ရှမ်းပြည်နယ်တို့မှာ58ဒီဂရီဖာရန်ဟိုက်မှ68ဒီဂရီဖာရန်ဟိုက်အတွင်းမကွေးတိုင်းဒေသကြီးပဲခူးတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးအေရဝတီတိုင်းဒေသကြီးတနင်္သာရီတိုင်းဒေသကြီးကချင်ပြည်နယ်ရခိုင်ပြည်နယ်ကယားပြည်နယ်ကယင်ပြည်နယ်နဲ့မုံပြည်နယ်တို့မှာ69ဒီဂရီဖာရန်ဟိုက်မှ89ဒီဂရီဖာရန်ဟိုက်အတွင်းနဲ့စကိုင်းတိုင်းဒေသကြီးအောက်ပိုင်းနဲ့မန္တလေးတိုင်းဒေသကြီးတို့မှာ80ဒီဂရီဖာရန်ဟိုက်မှ89ဒီဂရီဖာရန်ဟိုက်အတွင်းရှိနေပါလေ။လေထုဆိုရိုင်းစာအခြေအနေခန့်မှန်းချက်များအနေနဲ့ကတော့ကချင်ပြည်နယ်စကိုင်းတိုင်းဒေသကြီးချင်းပြည်နယ်မကွေးတိုင်းဒေသကြီးမန္တလေးတိုင်းဒေသကြီးရှမ်းပြည်နယ်မြောက်ပိုင်းနဲ့အရှေ့ပိုင်းတို့မှာ50ရာခိုင်နှုန်းမှ67ရာခိုင်နှုန်းအတွင်းရှမ်းပြည်နယ်တောင်ပိုင်းကယားပြည်နယ်ပဲခူးတိုင်းဒေသကြီးအရှေ့ပိုင်းရန်ကုန်တိုင်းဒေသကြီးနဲ့မုံပြည်နယ်တို့မှာ62ရာခိုင်နှုန်းမှ82ရာခိုင်နှုန်းအတွင်းနဲ့ရခိုင်ပြည်နယ်အေရဝတီတိုင်းဒေသကြီးပဲခူးတိုင်းဒေသကြီးအနောက်ပိုင်းတောင်ပိုင်းကယင်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာ83ရာခိုင်နှုန်းမှ83ရာခိုင်နှုန်းအတွင်းရှိနေပါတယ်။ပင်ခွင့်ရင်ခွင့်ပြောင်းအောင်ချိန်ဒီခန့်မှန်းချက်များအနေနဲ့ကတော့ကချင်ပြည်နယ်ချင်းပြည်နယ်ရခိုင်ပြည်နယ်အေရဝတီတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးပဲခူးတိုင်းဒေသကြီးမန္တလေးတိုင်းဒေသကြီးရှမ်းပြည်နယ်တောင်ပိုင်းကယားပြည်နယ်ကယင်ပြည်နယ်မွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာ25မီလီမီတာမှ35မီလီမီတာအတွင်းစကိုင်းတိုင်းဒေသကြီးမကွေးတိုင်းဒေသကြီးရှမ်းပြည်နယ်မြောက်ပိုင်းနဲ့အရှေ့ပိုင်းတို့မှာ36မီလီမီတာမှ45မီလီမီတာအတွင်းရှိနေပါတယ်။မြေဆီလာအောင်းရီချိန်နေခန့်မှန်းချက်များအနေနဲ့ကလည်းတိုင်းဒေသကြီးနဲ့ပြည်နယ်အသီးသီးတို့မှာ6တွဲအချိန်နေမှာရှိနေပါတယ်။
ရှင်နေ့တင်ဆက်ပေးခဲ့တဲ့အကြောင်းအရာကိုပြန်ဆောင်တည်တည်ချိန်တွေ့ပြီးနားဆင်ကြည့်ရှုပေးခဲ့ကြရယ်ပရိသတ်ဒူးဂျန်စီတိုင်းကိုကျေးဇူးများကြီးတင်ပါတယ်လို့ပြောရင်းတော့ဆက်လိုက်ပါတယ်ရှင်ပရိသတ်များအားလုံးပဲတောင်းပြရှင်နေ့ဘဝတွေကိုပန်ဆိုင်နိုင်ကြပါစေရှင်